ဒီကဘာမြေပြင်ပေါ်သွားမဲ့သူငါများတို့ရဲ့အလှမ်းနဲ့သစ္စာကိုကွယ်ဖွေရှာမောကြတယ်တကယ်မမောပန်းစေရန်ကိုကွယ်ပြောပြမယ်ကိုထာနေဝန်းကျင်မှာကွယ်ရပဲမရှိတယ်စုံမြိုင်ကြီးကနိုင်မြေလွန်ထွေတွေစားကြကြွယ်တဘာဝရဲ့အလှဟန်တွေရဲ့ထုံကြည့်ပင်ပြန်တယ်တကယ်လှရဲ့လူမှန်ကိုကွယ်တွေကငေးကြည့်ဝဲကဘာတန်စားမိခင်မြေမဲ့ပုံကြည့်ရဲ့တီဝဲဒီဘုံပွေကြုံလေသမျှဝဲတဘာဝတရားလာရဲ့ဘဝရဲ့သစ္စာမြည်ခိုင်မာမြဲမြတ်တွေ